အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်20ရက်နေ့တနင်္လာနေ့ကနေလာမယ့်26ရက်နေ့တနင်္ဂနွေနေ့ထိတပတ်တာကာလမှာ9ရက်သားသမီးများတွေ့ကြရမယ့်ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်ဒီအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးခြင်းပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကမဂျီရှန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်မဂျီရှင်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိတူတဲ့သဘောတယောက်တဲ့သဘောနဲ့ဘယ်တော့မှလောက်ကင်လို့မရတဲ့အခြေအနေမျိုးရှိတယ်။မိမိသဘောတစ်ခုတည်းနဲ့လောက်ကင်လိုက်မယ်ဆိုရင်ရားတင်းတဲ့အခွင့်အရေးတွေဆုံးရှုံးသွားတာမျိုးလွဲချော်သွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ဖြစ်နိုင်မယ်ဆိုရင်တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုကဘာကိုပဲလုပ်မယ်လို့စဉ်းစားဆုံးဖြတ်ဆုံးဖြတ်တစ်ခုခုကိုစတင်တော့မယ်ဆိုတာနဲ့ကိုတယောက်တဲ့သဘောနဲ့မလုပ်နဲ့။တယောက်ယောက်နဲ့တိုင်ပင်မှာဆွေးနွေးပါသူ့သဘောကိုလိုက်လောက်ရမယ်လို့ပြောတာမျိုးမဟုတ်ဘူးเนาะသူတို့နဲ့ဆွေးနွေးတိုင်ပင်ပြီးတော့မှသူတို့ရဲ့သဘောထားကိုပါထည့်သွင်းစဉ်းစားပြီးတော့မှမိမိအနေနဲ့ဆုံးဖြတ်လုပ်ကြအဲ့ဒီလိုမျိုးဆိုရင်မိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့ရာသင်ရထိုက်တဲ့အခွင့်အလမ်းကောင်းတွေကိုအပြည့်အဝရရှိစေမှာဖြစ်ပါတယ်အဲ့ဒီလိုမဟုတ်ဘဲနဲ့တယောက်တည်းသဘောနဲ့လုပ်ကြမယ်ဆိုရင်တော့အခွင့်အလမ်းတွေလွဲချော်သွားတတ်တယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်တဆတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိရဲ့လုပ်ငန်းခွင်ထဲမှာပြဿနာရှာတဲ့မိတ်ဆွေကြောင့်ဆင်းရဲရတတ်တယ်အဲ့ဒီပြဿနာရှာတဲ့မိတ်ဆွေကတခြားသူတွေကိုလည်းပြဿနာရှာရုံနဲ့မဟုတ်ဘူးဒီတစ်ပတ်တာကာလထဲမှာမိမိကိုပါဥတည်ပြီးတော့ရှာတာမျိုးတွေဖြစ်နေတတ်တယ်စောင်းလာချိတ်လာနဲ့အဲ့ဒီလိုအခြေအနေမျိုးတွေကြောင့်မိမိအနေနဲ့လောက်ကန်ရတာတကယ်အပြင်မှာတော့ပြုံးပြနေရတယ်ယင်းထဲမှာအယုံနေနောက်နေတာမျိုးအဲ့ဒါမျိုးတွေဖြစ်နေတတ်တယ်အဲ့တော့တနင်္ဂနွေသားသမီးဝန်ထမ်းတွေနဲ့ဒီတစ်ပတ်တာကာလထဲမှာအပြင်ပိုင်းမှာဆက်ဆံရတဲ့အခြေအနေနဲ့ယင်းထဲမှာဖြစ်နေတဲ့အခြေအနေတွေကွာဟနေတတ်တယ်အဓိကကစိတ်ရှုပ်စိတ်ညစ်နေရတတ်တယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိရဲ့လုပ်ငန်းကိုပြဿနာရှာတာမျိုးတွေဖြစ်ပေါ်တတ်တယ်လို့လုပ်ငန်းကအောင်မြင်မှုလည်းရတတ်တယ်နှစ်မျိုးနှစ်စားလုံးလာနေတတ်တယ်ပြဿနာကိုအောင်မြင်ခြင်းရောအဲ့တော့မိမိအနေနဲ့ပြဿနာကိုလည်းကြံ့ရခံရင်ဆိုင်အောင်မြင်မှုကိုလည်းရရှိမှာပဲဖြစ်တယ်။အဲ့တော့ပြဿနာမှာနေမယ်ပိတ်ဆို့သွားတယ်တက်သွားတယ်စိတ်ညစ်လို့ဆိုပြီးတော့စိုင်ပိတ်ထားလိုက်တယ်လုပ်ငန်းတွေပိတ်ထားလိုက်တယ်အဲ့ဒါဆိုရင်ရမယ်အောင်မြင်မှုလွဲသွားတတ်တယ်ပြီးတော့တနင်္ဂနွေသားသမီးငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီဘက်တာကာလာတွေမှာငွေကြေးကန်က85ရာခိုင်နှုန်းတော့ဒီငွေကြေးကန်အကောင့်ဖြစ်နေတဲ့ကာလာဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကန်တဲ့သူမျိုးတွေဆိုရင်တော့စတင်တဲ့လုတ်ကန်တဲ့ကာလာဖြစ်ပါတယ်။ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကျံစီတက်ကိုဖော်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးတွေနဲ့ဒီဘက်တာကာလာတွေမှာရင်းနှီးမြှုပ်နှံမှုအတိတ်အကျံစီတက်တွေကိုအများဆုံးစတင်တင်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စနဲ့ပတ်သက်ပြီးတော့ဖြေဆုံမဲ့သူမျိုးတွေဆိုရင်တော့ဒီဘက်တာကာလာတွေမှာအများဆုံးစတင်တင်ပါတယ်။နိုင်ငံခြားခီးနဲ့ပတ်သက်ပြီးတော့လောက်ကံမဲ့သူမျိုးတွေဆိုတော့ဆော်ရဆော်တဲ့လိုအပ်ချက်ကြောင့်ကြံ့ကြာတာမျိုးတွေအနောက်ရှက်ဖြစ်တာမျိုးတွေဖြစ်ပေါ်တတ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာသွေးပေါင်ကျတဲ့ဝေဒနာမျိုးတွေခံစားရတတ်ပါတယ်။ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီဘက်တာကာလာအရန်ကိုပင်ပန်းနေရတတ်တယ်။မိမိချစ်သူရဲ့မိမိအပေါ်ကိုပြုမှုဆက်ဆံတဲ့အပြုမှုတွေကြောင့်အရန်ကိုစိတ်ဆင်းရဲရပင်ပန်းရတာမျိုးတွေနဲ့ဖြတ်တန်းဖို့ရှိတဲ့ကာလဖြစ်ပါတယ်။ဒီတစ်ပတ်တာကာလတွေမှာတနင်္ဂနွေသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ညံ့နေတဲ့ကာလလို့ပြောလို့ရပါတယ်။အိမ်တော်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလတွေမှာငွေကြေးအပူကြီးကြီးပေါ်ပေါက်တက်တယ်။အဲ့ဒီငွေကြေးအပူကိုအကြောင်းပြုပြီးတော့လင်းနဲ့မရစကားများရတာမျိုးတွေတော့ဖြစ်ပေါ်တတ်ပါတယ်။ဒါပေမဲ့အရန်ကြီးမားတဲ့အခြေအနေမျိုးတော့ဖြစ်သွားဖို့မရှိပါဘူး။မိမိကြုံရတဲ့ငွေကြေးကိစ္စမျိုးတွေရတယ်။ပြည်လဲစီမဲ့အကြောင်းတရားဖြစ်ရှင်းလို့ရနိုင်မယ့်အကြောင်းတရားတွေပေါ်ပေါက်လာဖို့ရှိပါတယ်ဖြီထိုးမယ်ဆိုတော့တနင်္ဂနွေသားသမီးတွေနဲ့တင့်နဲ့ရှစ်ကိုပေါအောင်ထိုးပေးပါရဲတရားအနေနဲ့ကိုယ့်အိမ်အနီးအနားမှာရှိတဲ့အမျိုးသမီးတဦးကိုမိမိအနေနဲ့မုတ်ပဲတေးတာကျွေးမွေးဌာနပြုပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်ကိုယ်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာတနင်္လာသားသမီးတွေနဲ့ဒီရက်ဘတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကလာဘလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်လာဘလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တင်းလာသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိအနေနဲ့ပြဿနာအရှုပ်ထွေးလေးတွေပေါ်ပေါက်တက်တယ်။အဲ့ဒီပြဿနာအရှုပ်ထွေးလေးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာဆုံးဖြတ်ချက်မှန်မှန်ကန်ကန်ချမှတ်ဖို့အရန်အရေးကြီးတယ်။ဆုံးဖြတ်ချက်မှန်မှန်ကန်ကန်ချမှတ်နိုင်ရင်မိမိစီကိုကောင်းကျိုးရမယ်။မှန်မှန်မှန်ကန်ဆုံးဖြတ်လိုက်ပြီးရင်ဆိုးကျိုးရမယ်။အဲ့တော့အကောင်းတဲ့အဆိုးဟာဒီတစ်ပတ်တာကာလာထဲမှာတင်းလာသားသမီးတွေအနေနဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်ပေါ်မှာလုံလုံလည်ရာမူတည်နေတယ်အဲ့တော့တနင်္လာသားသမီးတွေအနေနဲ့
အကောင့်ကြုံမှလည်းမဟုတ်ဘူးအစိုးကြုံမှလည်းမဟုတ်ဘူးမိမိဆုံးဖြတ်ချက်အပေါ်မူတည်ပြီးတော့အကောင့်အစိုးရဖြစ်မှာအဲ့တော့ဒီတစ်ပတ်ကာလထဲမှာတနင်္လာအသားသမီးတွေအနေနဲ့ဆုံးဖြတ်ဖို့အတွက်အကောင့်နဲ့ကြုံဖို့ဆုံးဖြတ်ချက်တွေချမှတ်နိုင်ဖို့အတွက်တဲတော့ကလမ်းညွှန်ထားတဲ့အရာကကိုဆုံးဖြတ်တဲ့ဆုံးဖြတ်ချက်တွေအရာဒါတိုင်းမှာမိမိကဥမာအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ရမယ်အလုပ်ဒီဟာကိုလုပ်တင်လားဟိုဟာကိုလုပ်တင်လားအဲ့လိုမျိုးနှစ်မျိုးနှစ်ခွဖြစ်နေတဲ့အခါကျရင်နံပါတ်၁ကိုလုံးဝမလုပ်ဘူးတဲ့အလုပ်ကိုလုံးဝမရွေးချင်တဲ့အရင်ကလုပ်ဘူးတာမျိုးဒါမှမဟုတ်ကိုနဲ့နှီးဆက်ကျွမ်းဝင်တာမျိုးအဲ့ဒီလိုအလုပ်မျိုးကိုပဲရွေးချယ်ရမယ်ကိစ္စတစ်ခုခုဘလို့အရာရောပဲဆုံးဖြတ်ဆုံးဖြတ်တနေ့အသားသမီးနေနဲ့ဒီဘက်တာကာလာထဲမှာမိမိလောက်ကင်ဖူးတာမိမိဖြစ်ဖူးတာမိမိနဲ့ရင်းနှီးကျွမ်းဝင်တာအဲ့ဒီလိုအကြောင်းအရာအဲ့ဒီလိုအချက်လက်ပေါ်မှာမူတည်ပြီးတော့ဆုံးဖြတ်ရမယ်အဲ့ဒီဘက်ကိုပဲရွေးချယ်ရမယ်ရွေးချယ်တာနှစ်ခုကြုံတယ်တစ်ခုကလုံးဝကိုမသိတဲ့အရာလုံးဝကိုစဉ်းစားလို့မရတဲ့အရာအဲ့လိုမျိုးလုံးဝမရွေးချယ်နဲ့မိမိစဉ်းစားလို့ရတယ်ကိုနဲ့ရင်းနှီးကျွမ်းဝင်တယ်အရင်ကဖြစ်ဖူးတယ်အဲ့ဒီလိုအခြေအနေမျိုးတွေကိုပဲရွေးချယ်ပေးရမယ်ပြီးတော့တနင်္လာသားသမီးဝင်တန်းနေအခြေခံလူတန်းစားတွေလက်လူစားတနင်္လာသားသမီးတွေအနေနဲ့ဝင်တန်းနေအနေနဲ့ကဒီတစ်ပတ်တာကာလတည်းမှာလုပ်ငန်းကုန်တွေမှာဌာနပြောင်းရတာမျိုးအလုပ်ကင်ပြောင်းရွှေ့လုပ်ကင်ပေးရတာမျိုးမိမိနဲ့မဆိုင်တဲ့နယ်ပယ်ကိုယာယီအနေနဲ့တွားပြီးပူတွဲကင်တွေရတာမျိုးတွေဖြစ်ဖို့ရှိပါတယ်ဒါပေမဲ့အဲ့ဒီကိစ္စကကောင်းလားဆိုလားဆိုရင်အကောင်းဆိုတော့မရှိပါဘူးမိမိအနေနဲ့ပြောင်းရွှေ့ရတဲ့အခြေအနေမျိုးတွေပဲရှိပါတယ်ပြီးတော့တနင်္လာသားသမီးကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့ချက်ထွင်ဖို့တွေလုပ်ငန်းတိုးချဲ့မှာတွေစဉ်းစားထားရဆိုရင်တော့လုံးဝမလုပ်ပါနဲ့အောင်ခဏဆိုင်းငံ့ထားပါဦးကျန်တဲ့ရင်းနှီးမြှုပ်နှံခြင်းနဲ့တနင်္လာသားသမီးမှန်တယ်များဒီတစ်ပတ်တာကာလထဲမှာလုပ်ငန်းစတင်တာမျိုးရင်းနှီးမြှုပ်နှံတာမျိုးတွေမလုပ်ကင်တင်နေတဲ့ကာလဖြစ်ပါတယ်ငွေကြေးကန်နဲ့ပတ်သက်ရင်တော့တနင်္လာသားသမီးတွေအနေနဲ့ရာခိုင်နှုန်း60လောက်ပဲအကောင်းရှိပါတယ်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့စွန်စားလုပ်ကင်မဲ့သူမျိုးတွေဆိုရင်တော့ချင့်ချိန်ပြီးလုပ်ကင်ဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအတွက်ကမကောင်းအလုတ်ကန်ရှာဖွေတာမျိုးအလုတ်ကန်နဲ့ပတ်သက်ပြီးတော့အင်တာဗျူးသွားရောက်ပြီးဖြေဆိုမှာမျိုးဆိုရင်တော့ဒီတစ်ပတ်တာကာလမှာရလက်ကောင်းရဖို့ရှိပါတယ်အမျိုးသမီးတဦးရဲ့အကူအညီကောင်းတွေကိုရရှိဖို့ရှိပါတယ်နိုင်ငံခြားသွားဖို့ကြံရနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအများဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအဆုတ်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေကိုစိုက်ဖို့ကိုလိုအပ်ပါတယ်ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအချစ်အစ်စ်တွေ့တာမျိုးလက်ရှိမိမိမှာချစ်သူရှိနေတာမျိုးတွေဆိုရင်လည်းနောက်ထပ်ချစ်သူအစ်စ်တွေ့တာမျိုးတွေစမ်းပွင့်နေတတ်တဲ့ကာလဖြစ်ပါတယ်။အိမ်တော်တဲ့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းအစ်စ်အကြံစီအစ်စ်တွေကိုနဲ့ကိုဇနီးမယားကိုရဲ့လင်ယောက်ကြားသူတို့တွေနဲ့တွဲဖက်ပြီးတော့လုပ်ငန်းအစ်စ်အကြံစီအစ်စ်တွေကိုပုံဖော်မဲ့ကာလဖြစ်ပါတယ်။အဲ့ဒီပုံဖော်ခြင်းရတဲ့မိမိတို့အတွက်ကောင်းမွန်တဲ့ပုံပေါ်ခြင်းမျိုးတွေဖြစ်ဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့တနင်္လာသားသမီးတွေအနေနဲ့6နဲ့1ကိုပေါအောင်ထိုးပေးပါ။ရဲတရအနေနဲ့ကတော့ပိတ်ဆို့နေတဲ့မြောင်းတွေအမိုက်တို့ပေါအောင်နဲ့ပိတ်ဆို့နေတဲ့အဲ့ဒီလိုဟာမျိုးလေးကိုဖွင့်ပေးလိုက်။အရင်ကြီးကြီးမားမားကြီးမြောင်းခေါ်ရမယ်လို့ပြောတာမဟုတ်ဘူးနော်။နားလည်မှုတွေလွယ်အောင်ပဲ။အဓိကကမကြွကြွလေးလေးနဲ့ပိတ်နေတယ်ပဲစီအိတ်လေးတွေပိတ်နေအမှိုက်လေးတွေပိတ်နေအဲ့လိုလိုဒုံလေးနဲ့နည်းနည်းလေးကော်ပြီးတော့ဟပေးလိုက်ရေလေးစီးသွားတယ်ပွင့်သွားတယ်ဆိုတော့လည်းရပြီအဲ့လိုလေးလုပ်ရုံပဲအရင်ကြီးမမကြီးသွားပြီးမြောင်းဖော်ရမယ်လို့ပြောတာမျိုးမဟုတ်ဘူးเนาะအဲ့တော့တနေ့အသားသမီးတွေနဲ့ဒီတစ်ပတ်တာကာလဒီမှာပိတ်ဆို့နေတဲ့ရေစီးရောင်းတွေမှာပိတ်ဆို့နေတဲ့အရာမျိုးလေးတွေကိုနည်းနည်းလေးဖွင့်ပေးလိုက်အဲ့လိုပြုလုပ်လိုက်မယ်ဆိုရင်မိမိစီကိုကောင်းသောကန်ဒီယာရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအင်္ဂါသားသမီးတွေနေတဲ့ဒီတစ်ပတ်တာကာလဒီမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကstrain တို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ် strain တို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာမိမိရဲ့ဆုံးဖြတ်ချက်တွေအတွေ့တွေမှားယွင်းတတ်တယ်မှားယွင်းတတ်တယ်ဆိုသလိုနောက်တစ်ခုကဘာမှမဆုံးဖြတ်ပဲနေရင်လည်းအမှားမခံတဲ့အခြေအနေမှာရှိနေတတ်တယ်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာကံကောင်းလားကံဆိုးလားဆိုရင်တော့ကောင်းမွန်တဲ့ကံတရားမျိုးရှိတယ်ဒါပေမဲ့တစ်ခုရှိတာကဆုံးဖြတ်ချက်တွေအတွေ့တွေမှားယွင်းတတ်တဲ့ကာလဖြစ်တဲ့အတွက်မိမိအနေနဲ့အတက်နိုင်ဆုံးသတိပြုပြီးတော့ဖြတ်သန်းဖို့လိုအပ်တယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်အင်္ဂါသားသမီးတွေနဲ့ဒီဘက်တာကာလတွေမှာလုပ်ငန်းကွင်တွေမှာပြဿနာပေါ်ပေါက်တတ်တယ်အဲ့ဒီပြဿနာကိုမိမိအနေနဲ့သိခံပြီးတော့ဖြတ်သန်းဖို့လိုအပ်တယ်မေတ္တာထားပြီးဖြတ်သန်းဖို့လိုအပ်တယ်အဲ့ဒီလိုမဟုတ်ဘဲနဲ့အဲ့ဒီပြဿနာကိုငါမှန်တာပဲငါရင်ဆိုင်မယ်အဲ့လိုမျိုးသွားလုပ်လိုက်မယ်ဆိုရင်အဲ့ဒီပြဿနာကပိုပြီးကြီးထွားတတ်တယ်ဆနောင်းမှာပြောတဲ့ဆုံးဖြတ်ချက်အမှားတွေဖြစ်သွားတတ်တယ်ဆိုတာမျိုးကအဲ့ဒီအချိန်မှာလုံးဝကြီးရောအထမြောက်သွားတတ်တယ်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာ
ဘလို့ပြဿနာနဲ့ပဲကြုံရကြုံရမိမိအနေနဲ့တိခံပြီးတော့ပြဿနာကိုရှောင်လိုက်တာအကောင်းဆုံးပဲအဲ့ဒါကမိမိစီကိုကောင်းတဲ့ရက်လက်မျိုးတွေရတ်တက်တယ်ပြီးတော့အင်္ဂါသားမီကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာတွေမှာမထင်မှတ်ထားပဲနဲ့ငွေရပေါက်ရလန်းလေးတွေပေါပေါက်တက်တယ်အဲ့ဒီငွေရပေါက်ရလန်းနဲ့အတူမိမိကငွေရပြီဆိုတဲ့ကုသိုလ်ကောင်းမှုတစ်ခုခုကိုလည်းလုပ်ကန်ပေးတင်တယ်ကြီးမမကြီးကိုပြောတာမျိုးမဟုတ်မိမိရတဲ့အဲ့ဒီငွေကြေးတသိန်းရတယ်အဲ့ဒီအရင်1000ဘိုးတော့ဘာသာရေးနဲ့ပတ်သက်တဲ့ဟာမျိုးကောင်းမှုကိစ္စမျိုးကိုမိမိအနေနဲ့အသုံးပြုလိုက်အဲ့လိုမျိုးကိုပြောတာเนาะပြီးတော့အင်္ဂါသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်အကြံစီအစ်တွေကအမျိုးသမီးတဦးနဲ့ပတ်သက်ပြီးလောက်ကန်ရမှာမျိုးဆိုရင်တော့အများဆုံးစတင်တင်တယ်မိမိစီကိုကောင်းကျိုးတွေရဖို့ရှိတယ်ကျန်တဲ့ကိစ္စတွေဆိုတော့เนาะမလောက်ကန်တင်နေပါဘူးပြီးတော့အင်္ဂါသမီးတွေရဲ့ငွေကြေးကန်တဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာငွေကြေးကန်ကရှားကန်လုံး40လောက်ပဲရှိတယ်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့စုံစမ်းလုပ်ကြရမယ့်သူတွေဆိုရင်ဖြစ်နိုင်မလုပ်ကန်တင်သေးတဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့အင်္ဂါသားသမီးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေမှာအနောက်ရှက်လေးတွေအဟန့်သားတွေပေါ်ပေါက်ဖို့ရှိပါတယ်။နိုင်ငံခြားတော့မှကြံရတဲ့သူမျိုးဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားခီးကိစ္စတွေလွဲချော်တာမျိုးပြက်ပြားတာမျိုးတွေဖြစ်သွားဖို့ရှိပါတယ်။ကျမရင်းနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလမှာသွားနာတာမျိုးသွားကြိုက်တာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာချစ်သူအဟောင်းရည်သားအဟောင်းတွေရဲ့ပြန်လည်ဆက်သွယ်ခြင်းမျိုးတွေခံရတယ်။မိမိကလက်ရှိချစ်သူရှိနေတယ်။ချစ်သူအဟောင်းရည်သားအဟောင်းကပြန်ဆက်သွယ်တယ်ဆိုရင်တော့ပြဿနာပေါ်ဖို့ရှိတယ်။တယောက်နဲ့တယောက်တဝင်းတူတာတွေဖြည့်ရှင်းမရတဲ့အခြေအနေမျိုးတွေနဲ့ကြုံရတယ်။ကိုကလက်ရှိတဲ့ချစ်သူသူမရှိဘူးဆိုရင်တော့ချစ်သူအဟောင်းရည်သားအဟောင်းတွေနဲ့ပြန်စုံစည်းတဲ့အတွက်မိမိရဲ့သဘောဆန္ဒအတိုင်းကိုကမျှော်လင့်နေတဲ့သူမျိုးတွေဆိုရင်တော့ကံကောင်းတာပေါ့ကိုကအရင်ရည်သားကိုမြင်ုံမမြင်ချင်ဘူးအတန်ကိုမကြားချင်ဘူးအဲ့လိုမျိုးဆိုရင်တော့ကံဆိုးတာပေါ့အဲ့တော့ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားမိတွေနဲ့အချိန်နဲ့ပတ်သက်ရင်ကံကောင်းလားကံဆိုးလားဆိုတာကမရှိဘူးအဓိကကချစ်သူအဟောင်းရည်သားအဟောင်းပြန်လည်ပြီးဆက်သွယ်တတ်တယ်အဲ့ဒီပေါ်မူတည်ပြီးတော့ကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့လက်ရှိအခြေအနေပေါ်မူတည်ပြီးတော့ကံဆိုးကံကောင်းစွာဖြစ်နိုင်တယ်။ပြီးတော့အိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအရင်ကလင်းနဲ့မရနှစ်ယောက်ကုသိုလ်ကောင်းမှုတစ်ခုခုအဲငါတို့တော့မှဟိုရှေကုံဖျားမှာမီးအလှူတွေတော့လှူခြင်းနဲ့အဲ့တော့မလှူဖြစ်ခဲ့ဘူးအခုဒီတစ်ပတ်တာကာလမှာလှူဖြစ်နိုင်တယ်။အဲ့ဒီလိုမျိုးအရင်ကစိတ်ကူးခဲ့ဘူးတဲ့ကုသိုလ်ကောင်းမှုကိစ္စတစ်ခုခုကိုဒီတစ်ပတ်တာကာလထဲမှာလှုပ်ဖြစ်တာမျိုးတွေဖြစ်ဖို့ရှိတယ်ဒါကအင်္ဂါသမီးအိမ်အောင်တဲ့တွေအနေနဲ့ပြီးတော့အင်္ဂါသမီးတွေနဲ့ထီထိုးမယ်ဆိုရင်တော့ကိုးနဲ့တုံညာကိုပါအောင်ထိုးပေးပါရဲရဲအနေနဲ့ကတော့ခွေးအစာကျွေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျဘုရူသားသမီးတွေအနေနဲ့ဒီဘက်တာကလာတဲ့မှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကဒီဘဲလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ဒီဘဲလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်ဘုရူသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိနေနဲ့ငွေကြေးပိုင်းဆိုင်ရာကိစ္စတွေပေါ်ပေါက်တတ်တယ်အကောင်းလားအဆိုးလားဆိုရင်အကောင်းရလက်တဲ့ရတဖို့ရှိသလိုအဆိုးရလက်လည်းဖြစ်တတ်တယ်အဆိုးရလက်ကမိမိနေနဲ့ငွေကြေးချင်းကားထားတာမျိုးတွေရှိတယ်ဆိုရင်တော့အဲ့ဒီဟာကကျွေးပူတာမျိုးတွေဖြစ်ပေါ်တတ်တယ်လုံးဝမချင်းကားသေးဘူးအခုမှလိုအပ်ချက်ရှိလို့ချင်းမယ်လို့ကြံတော့ရှိတယ်ဆိုရင်ဖြစ်နိုင်မယ်ဆိုရင်မချင်းနဲ့မဖြစ်မနေဆိုရင်တော့ချင်းပေါ့နော်ဖြစ်နိုင်မယ်ဆိုရင်မချင်းနဲ့ဆိုတာကဘုရူသားမိနေနဲ့ဒီတစ်ပတ်တာကလာမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပတ်သက်မှုတွေလုံးဝကိုမလုပ်လိုက်တာအကောင်းဆုံးပဲမဟုတ်ဘူးဆိုရင်ငွေကြေးနဲ့ပတ်သက်တဲ့ပြဿနာတွေဒီတစ်ပတ်တာကလာမှာကြုံရတတ်လို့ပြီးတော့ဘုရူသားမိကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကလာထဲမှာနောက်တစ်ခုကမိမိကစက်ပစ္စည်းတွေပိုင်းနဲ့ပတ်သက်ပြီးလုပ်ကန်နေရတဲ့သူမျိုးဆိုရင်စက်ပစ္စည်းတွေပျောက်ရှာတတ်တယ်အဲ့တော့စက်ပစ္စည်းတွေနဲ့ထိတွေ့လုပ်ကန်နေရတဲ့သူမျိုးတွေဆိုရင်တော့ပြောက်ရှာလာမျိုးတွေဖြစ်တတ်တဲ့အတွက်သတိပြုဖို့လိုအပ်ပါတယ်။ပြီးတော့ဘောရူသားမီဝန်ထမ်းတွေအခြေခံလူစားတွေလက်လွတ်စားဘောရူသားမီတွေအနေနဲ့လုပ်ငန်းကွင်ထဲမှာစင်းစရာပိုင်းအရှုပ်ထွေးပေါ်ပေါက်တက်သလိုယာရူတို့တာမျိုးလာသာတို့တာမျိုးအထက်လူကြီးရဲ့မျက်နှာသာပေးခြင်းမျိုးတွေလည်းခံရတတ်တယ်။စင်းစရာအရှုပ်ထွေးပြဿနာကပေါ်ပေါက်တယ်။ဒါပေမဲ့အဲ့ဒီပြဿနာကကြော်လောသွားနိုင်တဲ့အခြေအနေမျိုးမှရှိတယ်။အရင်ကိုတော့ခက်ခဲသွားတဲ့အခြေအနေမျိုးမဟုတ်ဘူးနော်။ပြီးတော့ကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့ဘရိုးသားမိတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းနဲ့ဆက်ဆက်ပတ်သက်ပြီးတော့ငွေကြေးရဖို့ရှိတယ်ငွေများများဝင်ဖို့ရှိတဲ့ကာလဖြစ်ပါတယ်ပြီးတော့ဘရိုးသားမိ
ရှင်နေမြုံနိုင်ခြင်းတဲ့သူတွေအကြံစီအစ်တစ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုတော့ဒီတစ်ပတ်ကာလမှာရှင်နေမြုံနိုင်မှုအစ်တစ်အကြံစီအစ်တစ်တွေမစတင်တင်သေးတဲ့ကာလဖြစ်ပါတယ်။ငွေကြေးနဲ့အကြောင်းပြုပြီးတော့လောက်ကင်ဆောင်ရွက်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလမှာဗုဒ္ဓဦးသားသမီးတွေအနေနဲ့ငွေကြေးကန်ကရှားကန်တော့65လောက်ပဲရှိတဲ့အတွက်ငွေကြေးနဲ့ပတ်သက်ပြီးလောက်ကင်ဆောင်ရွက်နေတဲ့သူတွေဆိုတော့အရင်ဆုံးဆုံးစားစားနဲ့မလောက်ကင်တင်သေးတဲ့ကာလပဲဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံးမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလထဲမှာမိမိအနေနဲ့ပညာအသစ်ရှာမိမယ်လို့ကြံရထားတဲ့သူမျိုးဆိုရင်တော့အကောင်းဆုံးကာလလို့ပြောလို့ရပါတယ်။အင်တာဗျူးကိစ္စဖြေဆုံးမဲ့သူမျိုးတွေအနေနဲ့တဦးတယောက်ကိုအကူအညီတောင်းပြီးတော့မှရရှိနိုင်တဲ့အခြေအနေမျိုးတွေဖြစ်ပါတယ်။မိမိအနေနဲ့လုံးဝအစိမ့်တက်တက်နဲ့သွားပြီးအင်တာဗျူးလာမျိုးအလုပ်ကံရရှိဖို့အတွက်သွားပြီးအင်တာဗျူးလာမျိုးဆိုရင်တော့ဒီတစ်ပတ်ကာလထဲမှာမဖြစ်နိုင်သေးပါဘူး။တစုံတယောက်ကိုအကူအညီတောင်းပြီးတော့ဆက်ဆက်ပတ်သက်ပြီးတော့ရတာမျိုးဆိုရင်တော့ဒီတစ်ပတ်မှာအဖြေကောင်းရဖို့ရှိပါတယ်။ကျမရင်းနဲ့ပတ်တိုင်တော့ဗုဒ္ဓဦးသားသမီးတွေအနေနဲ့အေးမိတာမျိုးနှာစီးတာမျိုးအဲ့ဒီဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူဗုဒ္ဓဦးသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်တိုင်ဒီတစ်ပတ်ကာလမှာတယောက်နဲ့တယောက်စကားအဖုထစ်လေးတွေကြောင့်ပြဿနာပေါ်ပေါက်တတ်တယ်။ဖြစ်နိုင်မယ်ဆိုရင်ထိတ်တိုက်တွေ့စေမဲ့စကားမျိုးတွေရှောင်ရှားဖို့လိုပါတယ်။မဟုတ်ရင်အဲ့ဒီစကားကိုအကြောင်းပြုပြီးတော့ပြဿနာပေါ်ပေါက်တတ်တယ်။အဆက်အသွယ်တွေပြတ်တောက်တတ်တယ်။ပြီးတော့အိမ်နောင်တဲ့ဗုဒ္ဓဦးသားသမီးတွေအနေနဲ့ကတော့ခရီးတစ်ခုတောဖို့ကြံရတတ်တယ်။အဲ့ဒီခရီးကိစ္စကကိုယ်ရဲ့အနာဂတ်နဲ့ဆက်ဆက်ပတ်သက်တဲ့ခီးမျိုးတွေဖြစ်ပေါ်တတ်ပါတယ်။ထီထိုးမယ်ဆိုတော့ဗုဒ္ဓဦးသားမိနေနဲ့ငားနဲ့ခွန်ကိုပေါင်ထိုးပေးပါ။ရရအနေနဲ့ကတော့မနက်စောစောနေထွက်တဲ့အချိန်အာယုံနော်နေလေးထွက်တဲ့အချိန်အဲ့ဒီအချိန်မှာအိမ်ဖေးအားမှာတောက်တော်ရီလှူဒန်းပေးပါ။အဲ့ဒီလိုတောက်တော်ရီလှူဒန်းလိုက်မယ်ဆိုရင်ကိုယ်စီကိုကောင်းသောကံကြိုက်တာရရှိစေမှာဖြစ်ပါတယ်ဗျာ။ကြာသာပေးသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကပေါလို့ခေါ်တဲ့နမိတ်ကပြာကြီးဆုံးနေပါတယ်ပေါလို့ခေါ်တဲ့နမိတ်ကပြာကြီးဆုံးနေတာဖြစ်တဲ့အတွက်ကြာသာပေးသားမိနေတဲ့ဒီတစ်ပတ်ကာလအထဲမှာမိမိအနေနဲ့ကိုယ့်ရဲ့လုံလဝရိယတွေကတလွဲနေရာတွေမှာတလွဲစပင်ကောင်းမြန်မာစကားမှာရှိတယ်လို့မျိုးပေါ့နော်ကိုယ်လှုပ်လိုက်တဲ့အားဆိုင်ချင်းတွေကိုယ်ထည့်လိုက်တဲ့လုံလဝရိယတွေအဲ့ဒီအရာတွေကတလွဲတွေဖြစ်နေတတ်တယ်တကယ်ကိုယ်လှုပ်တဲ့အကျိုးမြတ်ရမယ့်နေရာမှာမလှုပ်မိပဲနဲ့မဟုတ်တဲ့နေရာမှာသွားလှုပ်မိတာမျိုးတွေဖြစ်နေတတ်တယ်ပြီးတော့ကိုကစေတနာထားပြီးလုတ်ကင်လိုက်တယ်။အဲ့ဒီအရာတွေမှလည်းရလက်ကောင်းတွေပြန်မရတာမျိုးဖြစ်တတ်တယ်။အဲ့တော့ကိုယ့်ရဲ့လုံလဝရိယကအလကားနေရာမှာသွားထည့်လိုက်တယ်လို့ဖြစ်သွားတာမျိုး။အဲ့တော့ကြာသာပေးသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာမိမိလုတ်ကင်တဲ့အရာကိုလုတ်လိုက်တဲ့အရာတွေကအလွဲချော်တွေဖြစ်သွားတတ်တယ်။အဲ့တော့ဒီဘက်တာကာလာထဲမှာကြာသာပေးသားသမီးတွေအနေနဲ့ကိုကလုတ်တော့လုတ်ဒါပေမဲ့ချင့်ချိန်ပြီးတော့လုတ်ကင်ရမယ်ပြီးတော့ကိုယ့်အတွက်ရည်ရှိမှအဆင်ပြေနိုင်လားမပြေနိုင်လားအဲ့ဒီလိုအချက်လက်တွေကိုမဖြစ်မနေတည်တည်ချာချာစဉ်းစားပြီးတော့လုတ်ကင်ဖို့လိုတယ်မဟုတ်ရင်ကိုကဒီလူတယောက်ကိုခင်လို့ဩငါတငငချင်းမလို့လုတ်ပေးလိုက်တယ်ငါမိတ်ဆွေမလို့လုတ်ပေးလိုက်တယ်အဲ့လိုသွားလုတ်လို့မရဘူးအဲ့လိုလုတ်လိုက်ရင်ကိုယ့်ရဲ့လုံလဝရိယအလကားဖြစ်သွားနိုင်မယ်နော်ဒီတစ်ပတ်ကာလတည်းမှာကြာသာပေးသားမိတွေနဲ့အဲ့ဒီအချက်လက်ကိုသတိပြုဖို့လိုအပ်တယ်ပြီးတော့ကြာသာပေးသားမိဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းလုံးတစားကြာသာပေးသားမိတွေနဲ့ဝန်ထမ်းတွေနဲ့ဒီဘက်တာကာလမှာအထက်လူကြီးတွေဖိအားပေးခြင်းခံရတတ်တယ်။ပြီးတော့မိမိနဲ့ရှင်ပြိုင်တဲ့လုပ်ငန်းထဲမှာလုပ်ငန်းတူလုပ်ဖော်ကင်ဖက်ပေါ်ပေါ်လာတတ်တယ်။နေရာတစ်ခုကိုရှာထားတယ်။အဲ့ဒီနေရာအတွက်အရင်ကရှာထားတာကိုတယောက်တည်းအတွက်ပဲ။ကိုနဲ့ပြိုင်ဖက်မရှိဘူး။ဒါပေမဲ့ဒီဘက်တာကာလထဲမှာကိုနဲ့အတူနောက်တူပေါ်လာတတ်တယ်။အဲ့ဒီနေရာကိုနောက်တူကလည်းမျက်စောင်းထိုးနေတာမျိုး။အဲ့ဒီလိုအခြေအနေမျိုးတွေဆိုတော့ကြာသာပေးသားမိတွေနဲ့ဒီတစ်ပတ်ကာလမှာအလုံးမှာပို့ပြီးတော့ကြိုးစားဖို့ရုံးကံဖို့လိုအပ်တယ်။ပြီးတော့ကြာသာပေးသားမိရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီတက်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာငွေကြေးချင်းကားတဲ့ကိစ္စမျိုးတွေဆိုရင်တော့လောက်ကင်တင်တယ်။ကြံတဲ့ရင်းနှီးမြှုပ်နှံမှုကိစ္စမျိုးတွေဆိုရင်တော့မလောက်ကင်တင်သေးတဲ့ကာလငွေကြေးချင်းကားရဲ့ဆိုတာအပေါင်ခံတာမျိုးတွေလည်းပါတယ်နော်။ပြီးတော့ကြာသာပေးသားမိတွေရဲ့ငွေကြေးကံနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလမှာငွေကြေးကံက65ရာခိုင်နှုန်းလောက်ပဲရှိပါတယ်နော်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာပညာရေးကိစ္စအင်တာဗျူးကိစ္စရလက်ကောင်းနေရဖို့ရှိပါတယ်နိုင်ငံခြားကိစ္စသွားဖို့နိုင်ငံခြားကိုသွားဖို့ကြံရနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့အစိုးရပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အဖြေကိုစောင့်နေတယ်ဥမာ passport လျှောက်တယ် passport စောင့်နေတယ်ဗီဇာလျှောက်တယ်ဗီဇာကိုစောင့်နေတယ်အဲ့ဒီလိုမျိုးကိစ္စမျိုးတွေရလက်ကောင်းနေရဖို့ရှိတယ်အခုမှစတင်မဲ့သူမျိုးတွေဆိုရင်တော့ကြံ့ကြဖို့ရှိနေပါသေးတယ်
ကျမိုင်နဲ့ပတ်သက်တော့ဂျာလာဘေးသားသမီးတွေနဲ့ခေါင်းကိုက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူဂျာလာဘေးသားသမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာမိမိချစ်သူအပေါ်ကိုမိမိဘက်ကပဲတစ်ဖက်သက်ဆန်ဆန်ပေးဆက်နေရတာမျိုးတွေနဲ့ကြုံနေရတတ်တယ်။ကိုချစ်သူရဲ့ကိုကိုနားလည်မှုဆိုတာကလုံးဝကိုမမြင်ရတဲ့အခြေအနေမျိုးတွေဖြစ်ပေါ်တတ်ပါတယ်။ပြီးတော့အိမ်အောင်တဲ့ဂျာလာဘေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာအိမ်အောင်ရေးနဲ့ပတ်သက်ပြီးတော့ငွေကြေးပျောက်ရှာတာမျိုးလေးပေါ်ပေါ်တတ်တယ်အဲ့ဒီအကြောင်းအရာကိုမူတည်ပြီးတော့တရားတော်စကားအနှဲငယ်များဖို့ရှိပါတယ်ထီထိုးမယ်ဆိုတော့ဂျာသာဘေးသားသမီးနေငားနဲ့နှစ်ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကို့အိမ်အနီးဆုံးမှာရှိတဲ့ဖျားတဆဆူကိုတွားပြီးတော့ကို့ရဲ့မွေးနံဂျာသာဘေးဓာတ်မှာတန်ရှင်းပြုလုပ်ပေးအဲ့ဒီလိုပြုလုပ်လိုက်မယ်ဆိုရင်မိမိစီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာတောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကမဂျီရှင်လို့ခေါ်တဲ့နမိတ်ကပြားပဲကြီးစိုးနေပါတယ်။မဂျီရှင်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလာတွေမှာအတိုက်ခိုက်လေးတွေများတတ်တယ်။မိမိအနေနဲ့အေးအေးဆေးဆေးနေခြင်းလဲနေလို့မရဘူး။ကိုယ့်စီကိုအတိုက်ခိုက်လေးလာတတ်တယ်။ကိုကလှုပ်ရှားနေတဲ့သူမျိုးဆိုရင်လဲအတိုက်ခိုက်တွေနဲ့ကြုံရတတ်တယ်လို့ကိုကငြိမ်ငြိမ်လေးနေရင်လဲအတိုက်ခိုက်တွေကကိုယ့်စီလာတတ်တယ်။အဲ့တော့ဒီတစ်ပတ်တာကာလာတွေမှာတောက်ကြသားသမီးတွေနဲ့အတိုက်ခိုက်တွေနဲ့ကြုံရတတ်တယ်လို့လုပ်ငန်းအစ်စ်ဝင်ငွေအစ်စ်စတင်လုပ်ကင်နေတဲ့တောက်ကြသားသမီးတွေဆိုရင်တော့အဲ့လုပ်ငန်းအစ်စ်ဝင်ငွေအစ်စ်တွေကနေပြီးတော့မိမိစီကိုအချိုးမြတ်ကောင်းနေရဖို့ရှိတယ်။အဲ့တော့ဒီတစ်ပတ်တာကာလာထဲမှာတောက်ကြသားသမီးတွေအနေနဲ့ဒီဥစားရမယ့်ကိစ္စကအစိုးရပြောတဲ့အတိုက်ခံကိစ္စတွေအတိုက်ခံကိစ္စလေးတွေရှိတဲ့အတွက်မိမိကလည်းအတိုက်ခံကိစ္စကိုအတက်နိုင်ဆုံးရှောင်ဖို့လိုတယ်။တိုက်ခတ်တွေကကိုယ့်စီကိုလာတယ်။လာတယ်နဲ့ကိုယ်ကလည်းပတ်ပင်းသွားတိုးလိုက်မယ်ဆိုရင်တော့အဆင်မပြေဘူး။နော်လုံးဝကိုရမုံနဲ့မိစားပြစ်ထည့်လိုက်သူဖြစ်သွားလိမ့်မယ်အဲ့တော့ဒီတစ်ပတ်တာကာလာထဲမှာတောက်ကြသားသမီးတွေအနေနဲ့ပြဿနာကြုံရပြီဆိုရင်လည်းအဲ့ဒီပြဿနာကိုအတတ်နိုင်ဆုံးစိတ်အေးအေးနဲ့ဖြတ်တန်းဖြေရှင်းဖို့လိုအပ်တယ်ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားတောက်ကြသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာဝန်ထမ်းတွေဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းအစ်စ်ကိုပူတွဲပြီးလုပ်ကိုင်ရတတ်တယ်လို့မိတ်ဆွေအပေါင်းအသင်းအစ်စ်ရတတ်တယ်လုပ်ငန်းအစ်စ် sorry လုပ်ငန်းဘော်အစ်စ်တွေဌာနကိုရောက်ရှိလာတတ်တယ်အဲ့ဒီလုပ်ငန်းဘော်အစ်စ်ကိုမိမိကတင် जा ပေးရင်နဲ့စင်းစရာပိုင်းလေးမှတ်တတ်တယ်။အဲ့ဒါကိုတော့ဂီယူပြူကိုလိုအပ်တယ်။ပြီးတော့တောက်ကြသားသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာစက်တူကိစ္စမျိုးတွေပေါ်ပေါက်ခဲ့တယ်ဆိုရင်အကောင်းဆုံးလက်ခံတင်ပါတယ်။အဲ့ဒီစက်တူကိစ္စတွေကကိုယ့်စီကိုအကျိုးမြတ်တွေရဖို့ရှိပါတယ်။ပြီးတော့တောက်ကြသားသမီးငွေကြေးကန်နဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာငွေကြေးကန်ဟာယာကန်လုံး80လောက်ထိကောင်းနေတာမျိုးဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ပြီးလုပ်ကန်နေတဲ့သူမျိုးတွေစွန့်စားနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာအကောင်းဆုံးလုပ်ကန်တင်တဲ့ကာလဖြစ်ပါတယ်။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့လည်းဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအမြန်ဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမယ်လို့ကြံရွယ်ထားတာမျိုးဆိုရင်တော့ပညာရေးကိစ္စမှာအပေါင်းအသင်းကြောင့်ပြက်ပြားတော့တက်ပါတယ်။အင်တာဗျူးကိစ္စဖြေဆိုမယ့်သူမျိုးတွေဆိုတော့ရလကောင်ရဖို့ရှိတယ်အောင်မြင်ဖို့ရှိပါတယ်။နိုင်ငံခြားသွားမယ်လို့ကြံရနေတဲ့သူမျိုးတွေဆိုတော့ငွေကြေးကိုအကြောင်းပြုပြီးတော့အနှဲငယ်ခက်ခဲကြံ့ကြဖို့ရှိပါတယ်။ကျမိုင်းနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအုံလွဲတာမျိုးအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာချစ်သူနဲ့ကိုယ်နဲ့အနှဲငယ်အဆက်အသွယ်ပြတ်တောက်တာမျိုးတွေဖြစ်ပေါ်တတ်သလိုချစ်သူရဲ့ကိုယ်အပေါ်ကိုအေးဆက်တဲ့အပြုမူလေးတွေလည်းခံစားဖို့ရှိပါတယ်။အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရက်ဝဲကိုခီးသွားဖြစ်ဖို့ရှိတယ်။အဲ့ဒီခီးကိစ္စကငွေကြေးကိုနဲ့ဆိုင်တဲ့ကိစ္စမျိုးအလုံးနဲ့ဆိုင်တဲ့ကိစ္စမျိုးတွေပေါ်ပေါက်ဖို့ရှိတဲ့ကိစ္စဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးတွေနဲ့တင့်နဲ့ခွန်ကိုပေါအောင်ထိုးပေးပါ။ရရအနေနဲ့ကတော့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာ။စနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကအမ်ပါရာလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါလေ။အဘော်ရုခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်စနေသားမိနေတဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့လုံသမျှ၊ကိုင်သမျှကိစ္စအဝဝအဆင်ပြေခြင်းမျိုးတွေနဲ့ကြုံတွေ့ရတာမျိုးအဲ့မှာတစ်ခုရှိတာကစနေသားမိနေနေတိုးချဲ့တာတဲ့ဆိုင်လက်ရှိရှိပြီးသားအရာကိုတည်တည်ချာချာစေ့ဖြစ်အောင်လို့လုပ်တာမျိုးနော်စီမံခန့်ခွဲတာမျိုးဆိုပို့ပြီးတော့အကျိုးရလက်ကောင်းရဖို့ရှိတယ်အဲ့တော့စနေသားမိနေနေမိမိမှာရှိပြီးသားအရာကိုပို့ပြီးတော့တိုးတက်အောင်လုပ်တာကိုယ့်အတွက်ပိုကောင်းတယ်ဒီတစ်ပတ်တာကာလထဲမှာအစ်စ်ထက်ဆိုင်ပြောတာနော်အစ်စ်လည်းမကောင်းတာမျိုးမဟုတ်ဘူးကောင်းတယ်ဒါပေမဲ့အစိုးရဟိုရှေ့မှာပြောခဲ့တဲ့လိုမျိုးယာကင်နှုံးလေးတွေကွာနေတာမျိုးလက်ရှိရှိပြီးသားအရာကိုပဲတည်တည်ချာချာလုပ်ကင်နေပို့ပြီးတိုးချဲ့မယ်အဲ့လိုမျိုးတွေလုပ်ကင်တာမျိုးဆိုရင်ယာကင်နှုံးက90လောက်ထိကောင်းတာမျို
အဲ့လိုမဟုတ်ဘဲနဲ့လုပ်ငန်းအစ်စ်ကိုစပြီးတော့အခုမှလုပ်မယ်လို့ဆိုရင်85 80လောက်ပဲကောင်းတာမျိုးအဲ့ဒီလိုယာရင်လုံးလေးကွာတာမျိုးအဓိကကစနေသားမီးနေတဲ့ဒီတစ်ပတ်တာကာလာထဲမှာကောင်းမွန်တဲ့ရလမျိုးတွေနဲ့တွေ့ကြုံဖို့ရှိတယ်ကံကောင်းနေတဲ့ကာလာလို့ပြောလို့ရတယ်တခုနောက်ထပ်သတိပြုရမယ့်ကိစ္စတစ်ခုရှိတယ်အဲ့ဒီကိစ္စကစနေသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာအရင်အတ္တကြီးတာမျိုးတချို့တွေဆိုရင်တော့ဥမာလူကြီးပိုင်းဆိုင်ရာတွေလူကြီးပိုင်းဆိုင်ရာဆိုတာကလုပ်ငန်းဝင်ထဲမှာပဲဖြစ်ဖြစ်မိသားစုထဲမှာပဲဖြစ်ဖြစ်အဲ့ဒီလိုလူကြီးပိုင်းဆိုင်ရာတွေဆိုရင်ကိုကအရန်ကိုအတ္တကြီးတာမျိုးเนาะနောက်ဆုံးအတ္တကြီးတာမျိုးမဟုတ်ရင်တော့မအရန်စီကန်တင်းကျက်တာမျိုးစီကန်အပေါ်မှာပဲကိုကစုပ်ကင်ထားတယ်စီးနဲ့ကန်းနဲ့မနေတဲ့သူဆိုရင်ဘယ်သူမှလက်မခံဘူးအဲ့ဒီလိုမျိုးအယူတွေနဲ့ဖြတ်တန်းနေတဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်တာကာလာထဲမှာရှော့ချဖို့လိုတယ်မဟုတ်ရင်လောက်အောင်ငယ်သားတွေရဲ့တော်လန်ပုံကန်တာမျိုးတွေခံရတတ်တယ်တော်လန်ပုံကန်တယ်ဆိုတာကဝန်ထမ်းတွေဆိုရင်လည်းလောင်းငယ်သားပြောမကောင်းဆိုမကောင်းနေဖြစ်တာမိမိကိုပြဿနာပြန်ရှာတာအဲ့လိုမျိုးတွေဖြစ်တယ်မိသားစုတဲမှာဆိုရင်လေဒီတစ်ပတ်တာကာလာထဲမှာကိုယ့်ရဲ့မိသားစုဝင်တွေကအရင်ကတော့စကားနားထောင်ပါလေရတဲ့ဒီတစ်ပတ်တာကာလာထဲမှာစကားနားမထောင်တာမျိုးကိုပြောရင်အဖက်ကိုမလုပ်တာမျိုးအဲ့ဒီလိုမျိုးတွေဖြစ်တတ်တာကိုပြောတာနော်ပြီးတော့စနေသားသမီးဝန်ထမ်းတွေကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေအခြေခံလူသန်းစားတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာဝန်ထမ်းတွေဆိုရင်လေလုပ်ငန်းခွင်ထဲမှာຢາລູໂຕດາမျိုးຖານະກ້ອງດີປ້ານຊື່ດາမျိုးດີຈົ່ງວ່າບໍ່ຊິແດ່ປີດໍມາຖິ່ນແມັດຖ້າໄປແນ່ດີດະບັດດາກາລະມາງွေຈີ້ຢາບောက်ຢາລັ້ນດີວິນລະບໍ່ຊິແດ່ປີດໍສະເນດາມີໂກບາຍລົງງານລົກກັນດີແດ່ຕູမျိုးດີສົນລະດີດະບັດດາກາລະມາລົງງານຄວນກັນດີຢາລະກ້ອງດີຢາບໍ່ຊິແດ່ປີດໍນາດຄຸກາເມິດສວຍອປອງດິນກົດຖ້ານັ້ນແລະຈີ້ແດ່ດາມແມ່ເມິດສວຍລົງມືແມ່ນສັດສັນດີຕັງເງິນລົງມືສັດສັນດີແດ່ຕູမျိုးອັນນີ້အဲ့လိုတွေ့ချက်ဖြစ်ရင်လည်းကောင်းမွန်တဲ့ရလဒ်ပုံမျိုးတွေရဖို့ရှိပါတယ်။ပြီးတော့စနေသားသမီးတွေရဲ့ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုရင်တော့ဒီတစ်ပတ်တကာလာထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးဖော်ဆောင်တင်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်ဒီတစ်ပတ်တကာလာထဲမှာငွေကြေးကန်ဟာ85-90%လောက်ထိကောင်းမွန်နေတဲ့ကာလာဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တကာလာထဲမှာပညာရေးကိစ္စတွေကတော့ရက်တန်ထားဖို့လိုပါတယ်မဟုတ်ရင်ဒီတစ်ပတ်တာကာလာထဲမှာပညာရေးနဲ့ပတ်သက်ပြီးတော့ကိုကစတင်လိုက်မယ်ဆိုရင်အဲ့ဒီပညာရေးကိစ္စတွေပြတ်ပြတ်သွားဖို့ရှိပါတယ်အင်တာဗျူးကိစ္စအလုပ်ကင်အတွက်အင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့အင်တာဗျူးအောင်မြင်ဖို့ရှိပါတယ်နိုင်ငံခြားသွားမယ်လို့ကြံရနေတဲ့သူမျိုးတွေဆိုရင်တော့မိမိရဲ့ကိုယ်ရဲ့အချက်လက်ထဲမှာမူဝါဒပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ညှိဆုံးတာမျိုးတွေကြောင့်ပြတ်ပြတ်သွားတတ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့စနေသားသမီးတွေနဲ့ခါနာတာမျိုးဒူးနာတာမျိုးအဲ့ဒီဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူစနေသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာဆုံးဖြတ်ချက်တွေအတွေးတွေမှတ်တယ်။ကိုယ့်ခြေသူနဲ့ကိုယ်နဲ့တယောက်နဲ့တယောက်ဆက်ဆံပြောဆိုတာမျိုးရှေ့ဆက်မဲ့လမ်းကြောင်းမျိုးတွေမှာအတွေးတွေဆုံးဖြတ်ချက်တွေမှတ်တာမျိုးတွေအကြောင်းဖြစ်နိုင်မယ်ဆိုရင်ဒီတစ်ပတ်တာကာလာမှာမဆုံးဖြတ်နဲ့မတွေးနဲ့ကြုံတဲ့အနေအထားတွေနဲ့ပဲဖြတ်တန်းတာအကောင်းဆုံးပဲ။ပြီးတော့အိမ်နောင်တဲ့စနေသားမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာမိမိနဲ့မိမိခြေသူနဲ့ပုံမှန်အနေအထားပဲဖြတ်တန်းနေဖို့ရှိတဲ့ကာလာတွေဖြစ်ပါတယ်။ကောင်းခြင်းလည်းမရှိသလိုဆိုးခြင်းလည်းမရှိတဲ့ကာလဖြစ်ပါတယ်ခီထုံးမယ်ဆိုတော့စနေသားမီးနေနဲ့လေးနဲ့ကိုကိုပေါအောင်ထုတ်ပေးပါရေရရာအနေနဲ့ကတော့လမ်းပေါ်မှာတောင်းရနေတဲ့သူတဦးကိုမိမိတက်နိုင်သလောက်လှူဒန်းဌာနပြုတ်ပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရည်သာရရှိစေမှာဖြစ်ပါတယ်ဗျာ